CDM လောက်ကြတဲ့သူတွေတေးမတေးငတ်ကြတာပဲခင်ဗျားတို့အဲ့ဒီအတွက်ရောတာဝယူမှုတာဝခံမှုမရှိဘဲနဲ့ခင်ဗျားတို့ကကြတော့ဂျပန်မှာဗျာအားလုံးပဲမင်္ဂလာပါဒီနေ့ reaction လုပ်ပေးချင်တဲ့ဗီဒီယိုလေးကတော့ကျွန်တော်တို့ရဲ့တော်လန်မင်းသမီးကြီးပိုင်ဖြိုးသူခေါ်တူလေးရဲ့ဝန်ထမ်းတွေကို CDM လောက်ပါဆိုပြီးတော့မျက်ရည်နဲ့မျက်ခွက်နဲ့ပြောထားတဲ့ဗီဒီယိုလေးတစ်ပုဒ်ကို reaction လုပ်သွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်က TikTok ကတွေ့တာပေါ့နော်သူ့ရဲ့ပရိသတ်လားသူ့ရဲ့ fan လားဘာလားညာလားတော့မသိဘူးသူကပိုင်ဖြိုးသူ TikTok အကောင့်ကြီးဖွဲ့ပြီးတော့တင်ထားတဲ့တကားလားဆိုတော့ကျွန်တော်သွားတွေ့ရတယ်ပေါ့နော်အမှသူပြောထားတဲ့ဟာလေးမှုလေးသူ့ရဲ့မှုကိုသဘောကျတာအဓိကတော့အဲကြောင့်မလို့ reaction လုပ်ပေးမှာဖြစ်ပါတယ် let's go မင်္ဂလာပါလို့သူနှုတ်မဆက်နိုင်တော့တာကိုခွင့်လို့ပါသူတို့ပြည်သားတွေလက်နက်နဲ့အကြမ်းဖက်ပြီးမတရားသဖြင့်တပ်ဖြတ်ခံရတဲ့အချိန်မှာမင်္ဂလာသူကာလာလေးပါတေချာချိန်ထားနော်ဗီဒီယိုကိုဘယ်မှာရိုက်ထားရလဲတော့မသိဘူးပေါ့အကြံပေးချင်တာပေါ့နော်ခင်ဗျားဂျပန်မှာဆိုတော့ဂျပန် location လေးပါအောင်ပေါ့သိရမလားနည်းနည်းလေးအပြင်ထွက်ရိုက်ပေါ့နော်location ပါတော့ပူဆက်ဆောင်မှုရှိမယ်လို့ထင်ပါတယ်ကာလာချိန်ထားတော့မစိုးပါဘူးအတန်ထားတော့သူနည်းနည်းမှုပါနေတယ်ဗျစက်ကြည့်မယ်နော်လည်းလုံးဝမရှိတော့လို့ပါဘာလက်နဲ့မှမရှိတဲ့ငင်းချမ်းစွာစန္ဒပြနေတဲ့ပြည်သူတွေနူတီတန်လေးကလည်းကလောင်းနေနော်ငါတို့မြန်မာပြည်လိုမျိုးလိုင်းဆွဲအားကလည်းသိရမလားစုပ်ပြတ်တဲ့တော်တဲမှာလိုမျိုးလိုင်းမမိတာမျိုးဘာလို့ညာတော့လည်းမဟုတ်ဘူးနော်ဂျပန်ဆိုတော့သိရမလားတော်တော်လေးကိုအဆင်ပြေပါတယ်ဗျအကြမ်းဖက်တဲ့လူတွေအားလုံးကိုရှုံချပါတယ်ရှုံချပါတယ်ဒီမှာသူတခါတည်းတောင်းပန်လို့ကအခု CDM မှာမပါဝင်သေးတဲ့ဝန်ထမ်းတွေပြည်သူတွေကိုတနာပါတော့ CDM မှာပါဝင်ပေးပါတော့လို့ဟိုတနေ့က CDM မှာပါဝင်ပေးပါတော့ကဲမတူရေခင်ဗျားတို့ကျွန်တော်ချစ်ပါတယ်ကျွန်တော်ခင်ဗျားရဲ့ဇက်ကားတွေတော်တော်များများကြည့်ဖြစ်ပါတယ်အခုလိုမျိုးအလုပ်အားနေတဲ့အခါကျတော့ခင်ဗျား CDM လောက်ပါဆိုပြီးတော့အဲ့ဒီ CDM လောက်တဲ့ဝန်ထမ်းတွေကိုခင်ဗျားတာဝန်ယူမှာလားသူတို့ရဲ့ထမင်းစားဖို့အရေးသူတို့ရဲ့ဘဝနေထိုင်မှုအခြေအနေဘာညာအကုန်လုံးခင်ဗျားတာဝန်ယူမှာလားခင်ဗျားတာဝန်ယူမဲလို့ပြောမှာပေါ့ CDM ဝန်ထမ်းတယောက်တည်းပဲပါဖြစ်တယ်အဲ့ဒီတယောက်တည်းပဲမကြည့်နဲ့နော် CDM လောက်တဲ့ဝန်ထမ်းတယောက်ပေါ်မှာမိခိုနေတဲ့မိသားစုတွေအများကြီးရှိတယ်ဆိုတာကိုခင်ဗျားသဘောပေါက်ပါစကြည့်အောင်ကြီးနာမှာလက်ကျိုးသွားတဲ့အထိရိုက်ခံရတဲ့ဆရာမလေးကိုမတနာဘူးလားဒီနေ့ဥကောင်းကုန်ပွင့်တဲ့အထိတနက်နဲ့ပြစ်တက်ခံရတဲ့ကောင်လေးတော့ဝမ်းမနေဘူးလားဘာလို့ပြစ်တာလဲအမဘာလို့ပြစ်တာလဲမငိုပါနဲ့ကျွန်တော်ရန်တနာတယ်ခင်ဗျာမငိုနဲ့ဗျာခင်ဗျာဂျပန်ရောက်နေရတော့မှခင်ဗျာမပြောနိုင်ဘူးဖြစ်နေဗျာခင်ဗျာကျွန်တော်ရန်တနာပါတယ်ခင်ဗျာကျွန်တော်စိတ်မကောင်းအောင်ဗျာဘာလည်းမမရှိတဲ့ပြည်သူတွေကိုအကြမ်းမှုပါရတော့ဘာလည်းဇာကာတကမှငါမြင်ဘူးတို့လို့ပဲနေနေတာခံနေရတဲ့ပြည်သူတွေကိုကဲတင်ပေးပါတော့ CDM မှာပါဝင်ပေးကြပါတော့မတူကိုကျွန်တော်အကြံပေးခြင်းနဲ့ဘာလို့လဲခင်ဗျားတို့ယုံကြည်ခြင်းနဲ့ခင်ဗျားတို့ဘာသာခင်ဗျားတို့သွားနေတဲ့လမ်းကြောင်းမှာဘယ်သူမှလိုက်ပြီးတောင်းဆိုမနေနဲ့ကိုလိုချင်တဲ့အရာတခုကိုတိုက်မှရတော့မယ်လို့ကိုယ့်ကိုထင်တယ်မလားကိုယ့်ကိုတိုက်ယူခင်ဗျားတို့အဲ့လိုမျိုးလိုက်ပြီးတောင်းဆိုနေတဲ့အခါကျတော့ပတ်စံရှိတဲ့ဝန်ထမ်းတွေကအဆင်ပြေတယ်ဒါပေမဲ့အခြေခံလူတန်းစားတွေသူတို့တယောက်တည်းပုံမှာမိကူပြီးတော့သွားနေကြတယ်မိသားစုတွေအတွက်ကရောခင်ဗျားတို့မစင်စားဘူးလား CDM လောက်ကြတဲ့သူတွေတေးမတေးငတ်ကြတာပဲခင်ဗျားတို့အဲ့ဒီအတွက်ရောတာဝယူမှုတာဝခံမှုမရှိဘဲနဲ့ခင်ဗျားတို့ကကြတော့ဂျပန်မှာဗျာအဲ့ဒီဝန်ထမ်းတယောက်ရဲ့ပေါ်မှာပဲမိခိုပြီးတော့နေကြတယ်မိသားစုတွေအတွက်အာမခံချက်ကဘယ်မှလဲတမင်းစားဖို့အတွက်ကဘယ်မှလဲဘာလို့စားမှာလဲခင်ဗျားတို့တာဝယူနိုင်လားခင်ဗျားတို့ကအေးဆေးပဲလေခင်ဗျားတို့ကဂျပန်ရောက်သွားပြီခင်ဗျားတို့ရဲ့အမှုပညာရှင်ဆိုဒီမှာကလေအရန်ကိုအဆက်အသွယ်ကောင်းနေရှိရတလားခင်ဗျားတို့ချစ်တဲ့သူတွေပေါ်တယ်ခင်ဗျားတို့ထောက်ပံ့ပေးမဲ့သူတွေပေါ်တယ်အဲကြောင့်မို့လို့ခင်ဗျားတို့တိုင်းတစ်ပါးမှာချောင်းလည်နဲ့အေးဆေးနေလို့ရတာအဲအောင်ရှင်မဘဝနဲ့အေးဆေးတတရဖြတ်တန်းလို့ရတယ်ရုပ်ရှင်နဲ့ရိုက်နိုင်တယ်ဗျာခင်ဗျားတို့ဘဝမပြတ်ဘူး CDM လောက်တဲ့သူတွေရဲ့ဘဝကတနည်းမို့တနည်းနဲ့တော့ပြတ်ကြတာပဲစောက်ဆန်ရှိတဲ့သူတွေကတော့အိမ်မှာအေးဆေးနေလို့ရတယ်တလားစောက်ဆန်ပေးပြီးတော့အေးဆေးနေလို့ရတယ်ဒါပေမဲ့အခြေခံလူတန်းစားတွေကွာတလားမှာတသိန်းကျော်နဲ့သိန်းနောက်နဲ့မိသားစုဝင်3-4ယောက်ကို3-4ယောက်ရှိ3-4ယောက်တို့စောက်လုပ်ပြီးတော့ရက်တည်နေရတဲ့သူတွေအတွက်ကရောခင်ဗျားမစင်စားဘူးလား
CDM လုပ်ပြီဆိုတာနဲ့အဲ့ဒီဝန်ထမ်းတယောက်တည်းကိုပဲလိုက်ဖမ်းတာမဟုတ်ဘူးသိလားခင်ဗျားတို့ကျွန်တော်ပြောနေတာကခင်ဗျားတို့ယုံကြည်တဲ့လမ်းကြောင်းတစ်ခုခင်ဗျားတို့သွားနေမလားသွားကြည့်သွားဘယ်သူမှလိုက်မခေါ်နဲ့ခင်ဗျားတို့ထင်နေမလားခင်ဗျားတို့ထင်တဲ့လမ်းကြောင်းခင်ဗျားတို့ခံယူချက်တာခင်ဗျားတို့သွားလိဒီလောက်ဖြစ်နေလဲတောင်းထဲမှာသွားတိုက်နိုင်ငံခြားကိုယ်တိုင်ထွက်ပြီးတော့ထောက်ဖို့လုပ်ကြမလို့ဘူးเนาะခင်ဗျားတို့မှာပလိတ်တက်အင်အားဖိုင်အားတောက်တယ်เนาะဟယ်လိုလေးတစ်ချက်လုပ်ပြီးတော့ထောက်ပတ်ခင်ဗျားဗျာတောထဲမှာသွားဘာမှမလုပ်တတ်အောင်မလားတမင်ချက်လို့ရတယ်အဲ့လိုနိုင်ငံခြားနေပြီးတော့ဖေမယားနေလေခင်ဗျားတရုတ်ဆောင်တဲ့အကွက်ကြီးတွေနဲ့အားလုံးကတော့စိတ်ခံစားချက်ကတော့လူတိုင်းမှာရှိတယ်ဒါပေမဲ့နိုင်ငံခေါင်းနဲ့သွားဆောက်ရင်ဘာပဲကွဲမှာလဲမသိဘူးလားခင်ဗျားတို့ရခိုင်လောက်တာကိုသွားပြီးတော့ဂုံမယူနဲ့ရခိုင်ကဟိုးနေပေါင်းများစွာကတည်းကသူတို့တိုက်လာတာနော်အခုလိုမျိုး PDF တေးသေးလေးတွေပေါ်လာတဲ့ခါကျတော့သူတို့တော့ကအခွင့်အရေးပဲအဲ့ဒီခွင့်အရေးကိုသူတို့ဘလို့အသုံးချလဲဆိုတော့ PDF တွေကခံတက်ကြီးလို့ဖြစ်နေပြီဘာလို့လဲမနေ့တနေ့ကမှစိတ်ဝဲတိုက်တဲ့ကောင်တွေဘလို့မှအဆင်မပြေနိုင်ဘူးဘာလို့လဲငါကရင်တော့ရောက်ဘူးတယ်မနေ့တနေ့ကမှတော်တဲ့သွားတဲ့ကောင်လမ်းတော့ကောင်းကောင်းမလျှောက်နိုင်ဘူးကွာငါထက်အသက်ငယ်တဲ့ကောင်တွေတောင်ပေါ်နေတောင်အောက်ကိုတင်လုံးကြီးထိုင်းပြီးတော့ဆင်းနိုင်တယ်ငါမဆင်းနိုင်ဘူးဘာလို့လဲအလေးချက်မရှိဘူးမနေ့တနေ့မှစိတ်ဝဲတိုက်တဲ့ကောင်တွေကဘလို့မှအဆင်မပြေဘူးအဆင်မပြေတဲ့ခါကျတော့အတုံးချခံဘဝရောက်တယ်ဘယ်နှစ်ယောက်ရှိနေပြီလဲခင်ဗျားတို့စင်ရင်တင်သွင်းပြနိုင်လား PDF ဘယ်နှစ်ယောက်တည်သွားပြီလဲဘယ်နှစ်ယောက်ကျသွားပြီလဲဆိုတော့ခင်ဗျားတို့တိုင်းပြည်ကိုကောင်းစားစေချင်ရင်စစ်တပ်ကိုအမြင့်ဖြတ်ရမှာမဟုတ်ဘူးစစ်တပ်ကဆိုးတာမှန်းတယ်ဒါပေမဲ့ခင်ဗျားတို့ဘာသာခင်ဗျားတို့စောက်ပေးရှိအောင်ခင်ဗျားတို့ချမ်းသာအောင်ခင်ဗျားတို့စီးပွားရေးသမားရန်ကိုဆောင်ရန်အောင်မြင်သွားတဲ့လူတယောက်ဖြစ်သွားလို့ရှိရင်ခင်ဗျားတို့အစိုးရနဲ့ပေါင်းပြီးတော့ကိုလှုပ်ချင်တဲ့အရာတခုကိုချဲလဲပြီးတော့လှုပ်လို့ရတိုးတက်အောင်လှုပ်လို့ရတယ်အစိုးရနဲ့ပေါင်းပြီးတော့ငါတို့ဘိတ်မှလည်းအဲ့တိုင်းပဲပေါ့ငါတို့ဘိတ်မှာမောင်လာတန်းဆိုတဲ့တတိကြီးတယောက်ရှိရဲ့အဲ့ဒီတတိကြီးကဘယ်လိုမျိုးလဲဆိုတော့ငါတို့ဘိတ်ကအစီရင်တော့ကြည်ကြဲလေးတေးသေးလေးသူကဆောင်ရန်ချမ်းသာအောင်လဲသူအငယ်လေးကအကြိုးစားခဲ့တယ်သူ့အကြောင်းကပြောမှမဟုတ်ဘူးသူနောက်ပိုင်းမှာဘာလို့လဲဆိုတော့တောင်းလုံးကွာဥခေညွတ်တော့လက်ထက်ကလားဥတန်းဟင်းလက်ထက်ကလားတော့မသိဘူးကွာပထမတက်တောင်လုံးသူဝယ်ပလိုက်တယ်ဆိုရရှိရအဲ့ဒီတောင်ရဲ့နောက်ဘက်ကမြေကြီးတွေရှိမယ်ကြောက်တွေရှိမယ်အဲ့ဒါတွေကိုသူကုတ်ချပြီးတော့ဘိတ်ကန်းပေါ်မှာသူတိုက်တယ်နည်းရမဟုတ်စောက်ပေးတာကန်နာလန်းဆိုတာသူ့ကြောင့်လာနေတာအဲ့လိုမျိုးတိုးတက်အောင်လုပ်လို့ရတယ်ဆိုတော့ပြောပြတာစောက်ကလေးအတွေးနဲ့ငါသက်18 19ပဲရှိသေးတယ်စောက်ကလေးပြောနေဆိုတော့မင်းတို့လူကြီးပဲမင်းတို့နားလဲမှာပေါ့အဲ့ဆိုမင်းတို့ဘာရွယ်ချက်နဲ့နားလဲရတာနဲ့ဘာရွယ်ချက်နဲ့ပြောနေရလဲမင်းတို့ဘဝမပြည့်ဘူးဆိုတိုင်းလားမင်းတို့အဲ့လိုတိုင်းမှာအဲ့လိုအစီပြင်မယ်လို့မင်းတို့ထင်နေတာလားစောက်အောင်တော့မရှိဘူးလားကိုအရင်မြင်အောင်ကြည့်ဆိုတဲ့စကားအလကားပြောတာမဟုတ်နော်မင်းတို့အဖွဲ့အစည်းကိုပဲမင်းတို့ပြန်ကြည့်မင်းတို့အဖွဲ့အစည်းကိုင်တဲ့လက်နက်တွေကမတိုင်းပြောရလို့ရှိရင်စစ်တပ်ထက်တော့တာတယ်ကွာနော်ဟိုကတက်ကားတို့လင်းရင်တို့တော့မကြည့်နဲ့အောင်ပေါ့လက်နက်ကိုပြောတာလက်နက်တွေကိုပြောတာရခိုင်တော်မှတမျိုးကြီးသိမ်းနိုင်သေးရပဲခင်ဗျားတို့ဘာလုပ်နိုင်လဲဘာလို့ခုဒီမနိုင်တာလဲတခုမားနေလို့လေခင်ဗျားတို့အင်ယူဂျီဘာလုပ်နိုင်လဲဘာလုပ်ပြနိုင်လဲရခိုင်ကဟိုမျိုးသိမ်းလိုက်ပြီဒီမျိုးသိမ်းလိုက်ပြီဆိုတော့ဟေးအရန်တော်တယ်လက်ခုံလေးတီးပြီးတော့ဘာလုပ်တာလဲဘာကုတ်စားလဲခင်ဗျားနဲ့ဘာဆိုင်လို့လက်ခုပ်တီးရလဲရခိုင်ကသူခံယူချက်နဲ့သူ့အတူတိုက်နေရသိလားအခုချိန်ဒီခင်ဗျားတို့ PDF တွေခင်ဗျားတို့ NUG တွေလောက်ပြနိုင်တာဘာတခုမှမရှိသေးဘူးတကယ်လုံနေတဲ့ကောင်တွေကလည်း line ပေါ်မှာမရှိဘူး line ပေါ်မှာရှိနေပြီဟိုကလုံနေပြီဒီကလုံနေပြီဆိုကြတဲ့ကောမဟုတ်သေးဘူးတခုတော့မားနေပြီကိုယ့်အဖွဲ့အစည်းကိုပြန်စစ်ဘာနေမားနေရလဲဘာလို့အဲ့လောက်နှစ်တွေကြာသွားတာလဲလိုက်ပြီးတော့ဆော်အောမနေနဲ့ငါလီပဲဆောက်တော့ကရောက်လို့ရှိရင်မင်းတို့လာကူညီတာမဟုတ်ဘူးဆက်ကြည့်မယ်စီရီယမ်ပါဝင်ပေးတဲ့ဝန်ထမ်းတွေစီကိုလူတွေကကူညီနေတဲ့အထောက်ပံ့တွေပေးနေတယ်ဆိုတာ Facebook ပေါ်မှာပဲလို့သူတို့တွေပြောနေကြတဲ့သွေးထိုးစကားတွေကိုမရှုံဟုတ်တယ်လေကြပါနဲ့တော့ခင်ဗျားဘာလို့ငိုပါလဲခင်ဗျားဂျပန်မှာ AC ပဲလေတတရာပဲလေခင်ဗျားဒီဗီဒီယိုတစ်ပုတ်တည်းပဲငိုတာကျန်တဲ့ဗီဒီယိုတွေသွားကြည့်လိုက်ခင်ဗျားရဲ့လှုပ်ရှားမှုတွေပိုင်းညာတွေကအိမ်တော်ရှင်မတယောက်ရဲ့ဘဝအဖြစ်သွားရေးလေးပိုင်းညာတွေအရင်တော့လည်းခင်ဗျားလည်းဆောင်းရအောင်မြင်နေမေးသမီးတယောက်မဟုတ်ပါဘူးခုဂျပန်ရောက်သွားဆိုပို့ပြီးတော့ခင်ဗျားဘဝအဆင့်မြင့်သွားသေးတယ်မြန်မာနိုင်ငံအောင်မဟုတ်တော့ဘူးသိလားဂျပန်မှာသွားပြီးတော့ရုပ်ရှင်ပြတဲ့အနေထားဆိုတာနဲတာနေ့ရဲ့တိုင်းကိုစောက်ဆန်နေနဲ့စောက်စားကောင်းနေနဲ့အေးစစ်စစ်ဖြတ်တန်းလို့ရတယ်ဘာတွေဖင်ဟားနေကြပြန်ပြီလဲစက်ကြည့်အောင်စီဒီအမ်ကိုတကယ်လုပ်ပေးနေတဲ့ဝန်ထမ်းတွေရှိကိုပြည်သူတွေကတကယ်ကိုအကူအညီတွေထောက်ပံ့နေပို့ပေးနေပါလေဆိုတာကိုအဲ့ဒါဆိုမင်းတို့တက်လို့ကြွေးထားမှလားပြောပါဦး
CDN လောက်တယ်ဆိုတော့ CDN လောက်တဲ့ဝန်ထမ်းတစ်ယောက်တည်းကိုပဲမင်းတို့ကြည့်လာလားအဲ့ဒီတစ်ယောက်ပေါ်မှာမိခုံနေတဲ့မိသားစုတွေဒုက္ခရောက်မဲ့အရေးငှက်ပြတ်မဲ့အရေးကိုမင်းတို့မကြည့်ဘူးလားအကြံပေးလိုက်မယ်လောကမတောင်းဆိုနဲ့ကိုယ့်ကိုစောက်ဖြစ်ရှိတယ်ကိုယ့်ကိုမှန်တယ်ကိုယ့်ကိုအောင်မြင်မဲ့ထင်ကိုယ့်ကိုတိုက်ယူဘယ်သူမှလိုက်ပြီးဆွဲမထက်နဲ့ကွာလီးပဲမင်းတို့အဖွဲ့အစည်းနှစ်ခုရဲ့ကြားထဲမှာပြည်သူတွေကမြေစာပေဖြစ်နေတာမင်းတို့ကအေးဆေးပဲလေမင်းတို့ကနိုင်ငံသားရောက်နေတာမင်းတို့ကအေးဆေးပဲမင်းတို့မြန်မာနိုင်ငံကကောင်တွေရဲ့စောက်ဖြစ်ကိုလာကြည့်လီးပဲ တက်တည်ပြတဲ့အနေနဲ့သူတို့အမှုပညာရှင်တွေအများကြီးကို risk ယူပြီးတော့ကိုယ့်ရဲ့ social media platform တွေမှာ post တွေတင်ပေးနေပါတယ် live တွေလွှင့်ပေးနေပါတယ်တကယ်ကိုပြည်သူက CDM မှာပါဝင်နေတဲ့ဝန်ထမ်းတွေကိုစောင့်ရှောက်ပေးနေတာပါအဲ့လို post တွေတင်စောက်ရှောက်ပေးနေဆိုဘယ်ကပတ်စံနဲ့လဲမင်းတို့ကရောအလကားလူခံပေးနေရလားမင်းတို့တွေလည်းမင်းတို့ယူမှာပေါ့ကွာအဲ့ဒီအလုပ်ကမင်းတို့ဇကားရိုက်တဲ့အလုပ်ထက်ပိုပြီးကောင်းလို့မင်းတို့အဲ့ဒီလမ်းကြောင်းရွေးချယ်လာတာဒါမှမဟုတ်စိတ်ခံစားချက်အရန်ပြင်းထန်လို့များအဲ့လိုမျိုးရွေးချယ်တာလားအဲ့လိုရွေးချယ်လိုက်လို့ရောဘဒုအတွက်ကဘာပြောင်းလဲသွားတာလဲစီနီအင်လုပ်တဲ့ဝန်ထမ်းတွေအတွက်ကရေရှည်အတွက်ကရောဘယ်လိုစဉ်းစားထားရလဲဘယ်အချိန်ထိတောက်ခံထားရမှာလဲအချိန်တိကျတစ်ခုခုကိုပြောဒါမှမဟုတ်တစ်ခုခုလုပ်ပြဗျာခင်ဗျားတို့ကအလူခံမယ်စောက်ပြောရကြီးပဲကြာလာတော့လေဘယ်ကောင်ကခင်ဗျားတို့ကြည်တော့မှာလဲကြာပြီလေကြာလာတော့လေမြေပန်များပြီးတော့ရှင်ကျွမ်းဝင်မဲ့ထဲမှာခင်ဗျားတို့မပါဘူးလေစကြည့်အောင်တို့ social media platform တွေမှာရေးတဲ့အတွက်လည်းသူတို့အနုပညာရှင်တွေဝန်ရမ်းကြီးအဖြစ်မတရားတတ်မှတ်ခံနေရပါတယ်အဲ့ဒီအနုပညာရှင်တွေကိုလည်းသနာပါတော့အဓိကကိုမကောင်းဘူးလားဟမ်kun ခင်ဗျားတို့ဂျပန်မှာလေအေးဆေးပဲလေဘာတွေပြင်ပန်းနေရလဲဘာတွေတနာရမှာလဲဘာတနာရမှာလဲမြန်မာနိုင်ငံကောင်တွေကကိုစားဖို့တော့ကိုနိုင်နိုင်ဖြစ်နေတဲ့အချိန်ကြမှာလီမင်းတို့ဘာလို့တနာမှာလီကိုတနာမှာမင်းတို့တနာခံခြင်းမင်းတို့တွားတိုက်သွားဟန်နီຫນွေဦးလို့လိုမျိုးတွားတိုက်လုံးဝတော်ရမတွက်သေးဘူးဟန်နီຫນွေဦးသိရပါလားတွားတိုက်ဘယ်ကနေဘလို့ဖြစ်ပြီးတော့ဂျပန်ရောက်သွားလဲမသိပါဘူးဒီရင်မှာမင်းတို့ကိုယ်နိုင်တွားပြီးတော့ထောက်ဖို့လုပ်ကြမလို့ဘူးလေမင်းတို့စိတ်ရဲ့ဆောင်းရမ်းခံစားချက်ပြင်းထန်နေပြီဆိုရင်လဲနဲ့ဆွဲတိုက်ဖျံတော်ရရတော့ဖျင်တော်ရားနေပြီငါမချစ်ချင်တော့ဘူးနော်အဲ့တော့လက်နဲ့မရှိဘဲနဲ့နိုင်ချင်းနှိမ့်ဆက်ခံရတဲ့ပြည်သူတွေကိုတနာပေးကြပါတော့ CDM မှာပါဝင်ပေးကြတာတော့ပြည်သူဘက်ကရက်တီပေးတဲ့ပြည်သူဝန်ထမ်းအစ်စ်အဖြစ်ပြည်သူတွေကိုကာကွယ်ပေးပါတော့လို့သူတရားနေအနုအညွတ်မြစ်တာရက်ခံပါတယ်တောင်းပန်ပါတယ်ရှင်အခုလောဆယ်မှာ CDM မှာပါဝင်ပေးနေတဲ့ဝန်ထမ်းတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်သူတို့ပြည်သူတွေဘက်ကနေဆက်လက်ပြီးတော့ကဲတင်ပေးကြပါဆက်ပြီးတော့ရက်တီပေးကြပါအောင်ဆက်လက်တောင်းခံပေးကြပါအောင်လို့ CDM ဘယ်ချိန်ထိလဲဘယ်ချိန်ထိလဲပြောပါဦးဘယ်ချိန်ထိလဲခင်ဗျားတို့ပြည်သူကိုကာကွယ်မဲ့နီလန်တခုတည်းပဲငြိမ်းရင်ယူလိုက်ပစ္စစစ်တဲ့အမြင့်ဖြတ်သူအော်မနေနဲ့ငြိမ်းရင်ယူလိုက်အားလို့သူကသူပုံမှန်လဲပတ်သွားလိမ့်မယ်အခုချိန်ဒီခင်ဗျားတို့ဘာမှလုံနိုင်တာမရှိသေးဘူးခင်ဗျားတို့အင်ယူဂျီကိုပြောတာခင်ဗျားတို့ဘာမှလုံနိုင်တာမရှိသေးတဲ့အတွက်ခင်ဗျားတို့စောက်ကြောက်ခင်ဗျားတို့တိတိပြီလို့ထင်တယ်ခင်ဗျားတို့အဖွဲ့အစည်းတစ်ခုအဖွဲ့အစည်းကတစ်ခုခုတော့မားနေတယ်အဲ့တော့ပဲပြပြီးဆုပ်ဆန်းစစ်ပြည်သူတွေပါဝင်မှဖြစ်မယ်ပြည်သူတွေပါဝင်မှဖြစ်မယ်ဆိုပြီးတော့ဖေးမရနဲ့ဒီလောက်စောက်ချိန်တွေကြာသွားကြအကြောင်းမရှိဘူးခင်ဗျားတို့တော်လိုင်းစတော့ဘယ်လောက်ပြောခဲ့ရလဲဘယ်လောက်ပဲကြာမယ်လို့ပြောခဲ့ရလဲရခိုင်တော့မကြည့်နဲ့နော်စကြည့်အောင် hero တွေကိုလည်းသူဒီကနေဆက်လက်တခါတည်းတောင်းပန်ချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ် CDM မှာအသက်ပါ CDM မှာပါဝင်ပေးကြပါရှင်ဘယ်လိုပြောရမလဲ CDM မှာပါဝင်ပေးကြပါရှင်မြင်နေမျက်ခွန်းနဲ့ဗီဒီယိုရိုက်ပြီးတော့ပြန်ကြည့်ပေါ့ငါဘယ်နှလာနေလဲလိုက်တင်အောင်မှချိန်တက်သေးရပဲခင်ဗျားကလည်းကာလာတွေပါရတာမှ AC ချိန်ပြီးတော့တင်နိုင်သေးရပဲခင်ဗျားတို့က AC ပါပဲမပိုင်ဖြူသူရဲ့ AC ဆိုရင် AC ပဲနေစမ်းမှာမဟုတ်ဘူးဆိုရင်တော့ခင်ဗျားတို့ပြောနေတဲ့ပြည်သူဆိုတာကြီးကခင်ဗျားတို့တတ်လို့ပဲတေကုန်နေမယ်တလားလီးနေမှာပဲ